ညီမညီညာရေးဖြစ်စဉ်ဘောကြောင့်သားလူငယ်တွေရဲ့စိတ်ပါဝင်စားမှုကအားရစရာအခြေအနေမရှိဘူးလို့လူငယ်ညီညာရေးတပ်မတော်တချို့ကသုံးသပ်ပြောဆိုပါတယ်။သတင်းစောသတင်းပေးပို့ထားပါတယ်ရှင်။ ဒီဇင်ဘာ3ရက်ကရန်ကုန်တက္ကသိုလ်မှာကျင်းပတဲ့ငင်းငယ်နဲ့ပြိပကဖြစ်ရှင်းလင်းဆိုင်ရာဆွေးနွေးပွဲမှာလူငယ်တွေကအခုလိုသုံးသပ်ပြောကြားသွားတာပါ။ငင်းငယ်ဖြစ်စဉ်မှာအမျိုးသမီးတွေနဲ့လူငယ်တွေကြဲကြဲပြတ်ပြတ်ပါဝင်ရေးတွေကိုပါဆွေးနွေးခဲ့ကြပါတယ်။ငင်းငယ်ဖြစ်စဉ်နဲ့ပတ်သက်ရင်နိုင်ငံရေးသိပ္ပံကျောင်းသားတွေနဲ့နိုင်ငံတကာဆက်ဆံရေးကျောင်းသားတွေလောက်သ
အဲ့ဒီမှာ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 အ
tong tat pyo so ja ba de yin yan yi go chang ma lu nge ri sait win sa da ga lu nge kan na le pya song na da lo nai ngan atwet nin na mu chi ma de lo chang du ga so ba de ti ga bi ngain yan phit sin ma pa win pyo swe rwe ne du ya tai na la na ka ye so ya ye sit tae ba no blo wa phit phit di ma pa win ne du ya phe ba ga bi a kong lwan lu chi ye chi be lu chi ne lu nge so ya ba no capacity blo khom le lou nai ne effort chin na ma du twe idea chin na ma du so le လူငယ်ရအောင်စိတ်မဝင်စားဘူးကျွန်းနဲ့မဆိုင်တယ်လို့ပဲနေမယ်ဆိုရင်တော့ support လုပ်တဲ့ခန္ဓာဆုံးရှုံးတာပေါ့နော်ဆုံးရှုံးတော့လူငယ်ရဲ့ခန္ဓာလည်းတစ်ဖြည်းဖြည်းပျောက်လာတယ်ဆိုတော့ဟိုတိုင်းရဲ့သက်ဆိုင်တယ်ဟိုငယ်ရမပါနိုင်ငံအတွက်ဖြစ်တယ်လို့လူငယ်ကိုယ်တိုင်အတွက်လည်းဖြစ်တယ်သူတို့ပါတယ်ဆိုတော့အများကြီးတော့ဆုံးရှုံးနေတာမရှိပါဘူးလက်ရှိမှာတော့တက္ကသိုလ်ကကျောင်းသားလူငယ်တွေနိုင်ငံရေးကိုစိတ်ဝင်စားလာဖို့ငယ်ငယ်ဖြစ်စဉ်တွေမှာပါဝင်ဖို့အတွက်တိုင်းဒေသကြီးနဲ့ပြည်နယ်6ခုကတက္ကသိုလ်တွေကကျောင်းသားငယ်ငယ်တက္ကသိုလ်30ရက်ကိုဖွဲ့စည်းထားပါတယ်အဲ့ဒီငယ်ငယ်တက္ကသိုလ်တွေကပြိပခဖြစ်ပွားနေတဲ့ဒေတာတွေကအကြောင်းတွေအပါဝင်တခြားတက္ကသိုလ်တွေမှာပါငင်းငယ်ဖြစ်စဉ်နဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေအသိပညာပေးတာတွေလုပ်သွားမှာဖြစ်ပါတယ်ကျွန်မတင်းတင်းဆိုပါ